အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge PD channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျ Okay ကျွန်တော်ဒီနေ့ညပြောပြပေးမယ့်နည်းလေးကတော့ကျွန်တော်မနေ့ညကတင်ထားပေးပြီပေါ့နော်ဗာလေးလဲဆိုတော့တစ်ချက် show ကြည့်လိုက်ရအောင်အဲ့ဒါကတော့ကျွန်တော်ဒီမှာဒီပုံလေးကကျွန်တော်ဒီနေ့တင်ပေးပြီးသွားပြီပေါ့နော်ဗာလေးလဲဆိုတော့ဒီမှာပါကျွန်တော်ဒီဒါ original ပုံလေးဖြစ်ပြီးတော့ဒါလေးကပြင်ထားတဲ့ပုံလေးပေါ့နော်ဟိုဒီတိုင်းပုံစံမျိုးဒီတုံမျိုးပေါ့နော်ဒါမျိုးကြည့်လို့ရှိရင်ဟိုဒီညာဘက်ပုံပြင်ထားတဲ့ပုံကမဲနေလို့ထင်ရတယ်ဒါပေမဲ့တကယ်ထောက်ကြည့်လိုက်ရင်ဒီပုံမှာကျွန်တော်တို့ဝါနေပြီးတော့ဒီပုံမှာတော့ကျွန်တော်ကြီးနေပါလိမ့်မယ်ဗျโอเคဒါလေးကိုကျွန်တော်ဘယ်လိုလုပ်တယ်လဲဆိုတာကိုဒီနေ့မှာတင်ပြပါဖြစ်ပါတယ်โอเคဒီဗီဒီယိုလေးမစခင်မှာကျွန်တော် channel ကတင်ထားတဲ့ဗီဒီယိုလေးတွေကိုအားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်ခင်ဗျโอเคကျွန်တော်လိုအပ်တဲ့အပိုင်းအစာလေးတွေကျွန်တော် background လေးကိုပြမယ်အဲ့ဒါကတော့ကျွန်တော် gallery ထဲတစ်ချက်သွားမယ်gallery ထဲမှာကျွန်တော် download ဆွဲထဲကိုသွားမယ် download ဆွဲထဲမှာကျွန်တော်ပါလဲဆိုတော့ဒီကောင်လေးလိုမယ်ဒီအဝါလေးပေါ့နော်ဒီပြီးရင် happy ဒီကောင်လေးလိုမယ်ပြီးလို့ရှိရင်ဒီ main အဓိကဒါလေးပါဒါကကျွန်တော်တခြားစီကနေပြန် down ထားတာပေါ့နော်ဒီကောင်လေးက raw file မှာဒီကောင်လေးကို screenshot ရိုက်လို့မရဘူးဒီပုံလေးကို down ထားမှသာလျှင်အဆင်ပြေမှာပေါ့နော် okay ဒါလေးကိုတော့ကျွန်တော် link လေးချပေးထားပါမယ်ကဒီ3မျိုးရှိရပါပြီကျွန်တော်ဒီနေ့ညပြမှာတော့ကျွန်တော် Snapseed နဲ့ဒီ lightroom room နဲ့ပေါ့နှစ်ခုပြမယ်ပေါ့နော် okay အားဆိုလို့ရှိရင်စနေပြင်စလိုက်အောင်ဗျကျွန်တော်ပထမဆုံးအနေနဲ့ Snapseed ရဲ့ဝင်မယ် Snapseed okay Snapseed ရဲ့ဝင်မယ်အပေါင်းလေးကိုနှိပ်မယ် okay နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ download လုပ်ထားတဲ့ကျွန်တော်ရဲ့ပုံလေးတစ်ပုံကိုဒီယူမယ်ပေါ့နော်ဒီပုံလေးကိုယူလိုက်မယ်ပြီးလို့ရှိရင်အောက်က2ထဲမှာကျွန်တော်ဒီမှာဟိုဖြည်းဖြည်းချင်းမပြမယ်နော်အောက်က2ထဲဝင်ပါမယ်ပြီးလို့ရှိရင်အောက်မှာ double exposure ဆိုတာလေးကိုနှိပ်လိုက်ပါပြီးလို့ရှိရင်တော့ဒီအောက်ကနေပြီးတော့ gallery တွေကိုတင်ဆက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်ရဲ့ပုံပေါ့နော်ကျွန်တော်ပုံကိုယူရအောင်ဖြစ်တဲ့အတွက်ကျွန်တော်ပုံလေးကိုယူလိုက်မယ်ပြီးကျွန်တော်ဒီပုံလေးကိုယူလိုက်မယ်ဒီပုံလေးကိုကျွန်တော်အသေးကြီးညှိပေါ့နော်ကျွန်တော်တော့ဒီလောက်ထားမှာဖြစ်တဲ့အတွက်ဒီလောက်ပဲထားမယ်ပြီးလို့ရှိရင်ဒီအောက်နှိပ်ဆုံးတီတင်ပါโอเคနော်တော့ပေါက်တယ်နော်ဒီဟာလေးကိုနှိပ်ဆုံးတီတင်မယ်နော်ပြီးအမှန်ချပြီးလိုက်ဒီလိုလေးပေါ်လိမ့်ဒီလိုလေးပေါ်ပြီဆိုလို့ရှိရင်ညာအပေါ်ဒေါင်းလေးမှာပေါ့နော်ဒီဟာလေးရှိတယ်အထက်ကလေးနဲ့ထပ်နဲ့မြားလေးအကွေးလေးနဲ့အဲ့လေးကိုနှိပ်မယ်ပြီးရင် view a ဆိုအောင်နှိပ်လိုက်ဒီလိုလေးပေါ်လာမယ်ဒီလိုလေးပေါ်လာရင်အပေါ်ကအပြာရောင်လေးကိုနှိပ်ပြီးလို့ရှိရင်ဒီမှာတော့ double exposure အပြာရောင်လေးကိုနှိပ်အလဲရလေးကိုနှိပ်လိုက်ဒီလိုလေးပေါ်လာမယ်ဒီလိုလေးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဒီတိုင်းပဲเนาะတခြားဓာတ်မျိုးတွေကိုမနှိပ်ဘူးเนาะဒီတိုင်းပဲလုပ်ပြီးတော့ကျွန်တော်ဒီမှာ100ထိထားမယ်ပြီးလို့ရှိရင်ဒီဟာလေးတွေကိုကျွန်တော်လူပုံလေးတွေပေါ်လာအောင်ထိချဲလိုက်မယ်ဒါကတော့ကျွန်တော် scale ပိုင်းဆိုင်ရာဖြစ်သွားပြီပေါ့နော်ဟောအဓိကကတော့ကျွန်တော်တို့ဒီ photo editing မှာအဓိကကြာတာကတော့ဒီဖြည့်ညက်ကပ်ပေါ့နော်ဖြည့်ညက်ကပ်လို့ခေါ်တဲ့ဒီအဖြတ်တောက်တွေကျွမ်းကျင်ရမယ်ဆက်တာတွေကျွမ်းကျင်ရမယ်ပေါ့နော် okay ဒါတော့ထားပါကျွန်တော်က professional ကြီးလည်းမဟုတ်သေးဘူးပေါ့နော် okay အဲ့ဆိုလို့ရှိရင်ဒီလိုလေးဖြစ်သွားပြီဒီလိုလေးဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော် screen ကိုချက်လိုက်ပြီးဒီကို0ထိသွားပြီးလို့ရှိရင်ကျွန်တော်ထပ်ချဲမယ်ပေါ့နော်ကျွန်တော်ဘေးလေးတွေကိုအနားလေးတွေကစပြီးတော့ဖြည်းဖြည်းချင်းဒါလူပုံလေးကိုလည်းဝါမသွားအောင်ပေါ့နော်နီးကဆွဲမှသာလည်းရမှာနော်အဝေးကနေလည်းရတော့ရတယ်ဒါပေမဲ့လူပုံလေးကြောင့်နည်းနည်းလေးဝါသွားလိမ့်မယ်မုံမွားတွေတင်ပြီးတော့ပေါ့နော်ဒီမှာမှားထားတာတွေ့တယ်မှားထားလို့ရှိရင်တော့မေးလုပ်ပြီးလေးဖြစ်လိုက်ပြီးရင်ဒီဘက်ကိုသွားလိုက်ဒါလေးရနေလေးတော်လေးကိုစိတ်ရှိလို့နော်တကယ်တော့ဒါလေးစိတ်မရှိလို့လည်းဒီစနက်စီမှာတော့မရဘူးဘောနော်စနက်စီမှာတော့ပုံလေးရင်တည်တံ့ထည့်လို့မရတဲ့အတွက်ဒါတော့စိတ်ရှိမှကိုရမှာကျွန်တော်ဒါကိုပိတ်စာနဲ့ပြမယ်ဆိုရင်ရန်ကိုလွယ်ကူပါတယ်စနက်စီကနည်းနည်းလေးဒီကောင်လေးကရှုပ်ထွေးတယ်ဘောနော်
โอเคနည်းလေးစိတ်ရှိပေးကြပါတော့ခေပြီးတော့တရားတွေလိုက်ချလို့ရပါပြီsorry okay ရပါပြီကျွန်တော်ဒီလောက်ဆိုရပြီเนาะရပြီဆိုလို့ရှိရင်ဘာလို့မလဲဆိုတော့အမှန်ကြီးပေးလိုက်ပြီးရင်ထွက်လိုက်โอเคเนาะပြီးလို့ရှိရင်ဒူးတဲ့ဝင်ပြီးတော့လို့ရှိရင်ကျွန်တော်ဒီမှာ celebrity တွေကိုသွားပြီးလို့ရှိရင်မျက်နှာလေးကိုထောက်B ဆိုတာလေးကိုနှိပ်ပြီးရင်မျက်နှာအလဲဒီတော့ကိုထားပြီးတော့ screen ကိုနည်းနည်းလေးချုံချယ်လေးလုပ်ကြည့်နောက်တော့ကြည့်ထားကြည့်เนาะအဲဆိုရင် okay ပြီးလို့ရှိရင် brightness လေးကိုတင်လိုက်မယ်contrast ဆိုတာတော့ကျွန်တော်ဒီမှာတင်လဲပြဿနာမရှိဘူးเนาะကျွန်တော်တို့ဒီမှာအောက်ဆုံး structure ဆိုတာလေးကို short ချလိုက်ပါ short ချလို့ရှိရင်ကျွန်တော်ဒီမှာမျက်နှာပေါ်ကကျွန်တော်တို့ဟိုကနေဒီဟိုပေါ့เนาะတချို့ဟိုပြုတ်တွေထားနေရတယ်နည်းနည်းလေးစစ်မှုဖြစ်သွားလိမ့်မယ်
နော်ဒါပေမဲ့ကျွန်တော်တော့မရှော့ဘူးနည်းနည်းပဲဟိုကချောပြီးသားဆိုတော့ okay စတာပါ nice ရပြီနော်ရပြီအမှန်ကြီးပေးလိုက် okay ဒါဆိုလို့ကျွန်တော်တို့လေးကြည့်သွားပြီပေါ့နော်ဒါလေးကိုကျွန်တော်အစိမ်းအောင်ပြောင်းဖို့အတွက်ဆိုရင် export လုပ်ရမယ်ပြီးလို့ရှိရင်ကျွန်တော် lighting room နဲ့ကိုသွားပါမယ် export okay နော်sorry export မလုပ်ခင်မှာတစ်ခုကြံသွားတယ်ဒါပဲ exposure လေးကိုထပ်ဝင်မယ်ပြီးလို့ရှိရင်အပေါင်းလေးကိုနှိပ်မယ်အပေါင်းလေးကိုနှိပ်ပြီးရင်ကျွန်တော် download လေးထဲမှာကျွန်တော်ဒီ happy ဆိုတဲ့အစိမ်းအောင်လေးထည့်အောင်ပေါ့နော် happy okay နားလေးကိုထည့်ပြီးလို့ရှိရင်ဒီကအလဲရလေးကိုနှိပ် edit okay နော်ပြီးအမှန်ကြည့်ပေးလိုက် export လုပ်လိုက် okay ရပါပြီပြီး home နဲ့ထွက်မယ် home နဲ့ထွက်ပြီးတာနဲ့ကျွန်တော် lighting room နဲ့ကိုသွားမယ်အဲဒီ room နဲ့ကိုသွားပြီးဆိုလို့ရှိရင်ကျွန်တော်အောက်က gallery အပေါင်းလေးကိုနှိပ်ပါမယ် sorry ဒါလေးမလုပ်ခင်မှာကျွန်တော်ထဲမှာရှိတဲ့ပုံလေးတွေကိုအရင်ဖြတ်ရမယ်ပေါ့နော်ပုံလေးတွေကိုကျွန်တော်တို့ delete ထားရင်ရှိပြီးသားပုံလေးပေါ့နော်ဒီ raw file လေးရတော့ကျွန်တော်ရှိပြီးသားဆိုတော့မဖြတ်တော့ဘူးเนาะဒီဟာလေးနဲ့ copy လုပ်ရမှာဆိုတော့ဒီဟာလေးကိုsorry တခါလေးဖြတ်ပြပေးပါမယ်တို့ကြအလုပ်ရှုံနေလေ okay အဲဆိုလို့ရှိရင်ကျွန်တော်ဒီ photo ဆိုတာလေးကိုနှိပ်မယ်ပြီးလို့ရှိရင်အခုနားလောက်ထားတဲ့ကျွန်တော် raw file လေးကိုယူမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီကျွန်တော် down ထားရလေးကိုယူမှာပေါ့နော် okay down ထားတဲ့ပုံလေး share မရပြန်တော့အဲဆိုရင်ဒီပုံလေးကိုအရင်ပို့ထားနေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီဟာလေးကိုနှိပ်ပြီးရင်ဒီဟာလေးကိုနှိပ် raw ဆိုတာလေးထားလိုက်မယ်ဒါဆိုလို့ရှိရင်ပေါ်လာလိမ့်မယ် raw ပုံလေးပေါ်လာလို့ရှိရင် raw ပုံလေးကိုထောက်လိုက်ပြီးရင် edit လိုက် okay နော်ရောက်မလာသေးဘူး successfully important okay ရောက်လာပြီဆိုလို့ရှိရင်ဒီ raw ပုံလေးကိုထောက်ပြီးခဏဆောင်ပါရောက်လာပြီဆိုရင်အဲ့လိုလေးကိုထောက်ပြီးညာဘက်ထောင်လေးမှာအပြောက်လေး3ပြောက်ရှိတယ်ညာဘက်အစဆုံးထောက်မှာရှိလို့ရှိရင်ဒါလေးကိုနှိပ်ပြီးရင် copy setting ဆိုတာလေးကိုနှိပ်လိုက်ပါမယ်ပြီးအမှန်ကြီးလေးပေးလိုက်ပါဘာမှမနှိပ်ပါနဲ့ပြီးလို့ရှိရင်ခုနကကျွန်တော်တို့ယူထားတဲ့ဒီပုံလေးကိုခဏဆောင်ပါဒီပုံလေးကိုယူမယ်ပြီးလို့ရှိရင်ဒီဘက်ကအပြောက်လေး3ပြောက်ကိုနှိပ်မယ် page setting ကိုနှိပ်ပါမယ်ဟိုokay ဆင်ပြေသွားပြီနော်အမှန်ကြည့်ပါ okay ပြီးလို့ရှိရင်တော့ဒီအပေါ်ကနေ share ဆိုတာလေးကိုနှိပ်မယ်ပြီးတော့ save to device nice okay ဖြစ်သွားပြီနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာSnapseed ကိုပြန်ဝင်မယ်Snapseed ကိုပြန်ဝင်ပြီးလို့ရှိရင် Snapseed ကို section ပြီးလို့ရှိရင်ကျွန်တော်ဒီပေါင်းလေးကိုနှိပ်ခုနကကျွန်တော်တို့ page lighting room တွေကနေစေးထားတဲ့လေးကိုထောက်ပြီးလို့ရှိရင်2ကိုသွားဒီ data ကိုဝင်okay နော်ဒီ data ကိုဝင်ပြီးဒီလိုလေး nice ပြီးအမှန်ကြီးလေးပြလိုက်တော့ export ရပါပြီဗျဒါဆိုကျွန်တော် gallery တွေကိုတစ်ချက် show လိုက်အောင် save all photo တွေကိုဝင်လိုက်မယ် okay ဒါကတော့ lighting room နဲ့နေပြီးတော့ကျွန်တော်တို့ဒီဟိုဟာလောက်ထားတဲ့ပုံလေးပေါ့နော်စေးထားတဲ့ပုံလေးဖြစ်ပြီးတော့ officially ပေါ့နော်စေးထားတဲ့ပုံလေးဖြစ်ပြီးတော့ဒီဘက်ကတော့ပြင်ထားတဲ့ပုံလေးပေါ့နော်ဒီနှစ်ပုံကဘာကွာလဲဆိုတော့ဒီမှာဆွဲကြည့်လိုက်ရင်သိတာပါတယ်ဒီမှာနည်းနည်းလေးဟိုဟာပေါ့နော်ဒီကောင်လေးကပိုပြီးကြည့်တယ်ပေါ့နော် okay ရုပ်ကလေးတော့သိခိုင်းပြီးကြည့်ပေးကြပါဗျ okay အဲဆိုလို့ရှိရင်ဒီနေ့ညတော့ဒီလောက်ပါပဲဗျကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြလို့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့အောင်ပါခင်ဗျကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကျန်နေတဲ့ဆိုလို့ရှိရင် like and share လေးကူညီပေးကြပါတော့တောင်းဆိုချင်ပါတယ်ခင်ဗျကျွန်တော်ရဲ့ law အတက်ပုံချမ်းလေးတွေကိုတော့ကျွန်တော်ရဲ့ description မှာထည့်ပေးထားပါမယ်ဒါမှမဟုတ်လို့ရှိရင် YouTube ရဲ့ comment description မှာထည့်ထားမှာပေါ့နော်ပြီးလို့ရှိရင်ကျွန်တော် Facebook page မှာလည်း download ရတယ်လို့ကျွန်တော် Facebook Messenger မှာလည်းလာရောက်ပြီးတော့ download ရပါတယ်ခင်ဗျအားလုံးပဲခွန်လိုက်ပါဗျအဆင်ပြေကြပါစေ